ဆက်ပါမယ်ဒီနေ့မှာတော့ဂျပန်နောက်ပိုင်းခရိုင်တုံးကူမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူအသစ်ဆန်းကျင်ပြင်းမြန်မာခဲ့ဆိုတဲ့သတင်းအရင်းဆုံးအခြေအနေနောက်ထပ်ကြေညာဖို့အစိုးရကစဉ်းစားနေတယ်ဆိုတဲ့သတင်းနဲ့အာဆီယံခေါင်းဆောင်တွေမြန်မာအရေးဆွေးနွေးဖို့ရှိတယ်ဆိုတဲ့သတင်းပါဝင်သတင်းကြောင်းရအုံလင်းကိုတင်ဆက်ပါမယ်အခုပထမဆုံးဂျပန်အနောက်ပိုင်းအိုဆာကာခရိုင်မှာဗုဒ္ဓဦးနေကတနည်းစာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူအသစ်အနေအတွက်အလင်းဆုံးနဲ့ဆန့်ကျင်တင်ခဲ့တဲ့ဆွေးနွေးတဲ့နဲ့စတင်ပါမယ်ဗုဒ္ဓဦးနေကအိုဆာကာမှာအသစ်ကူးစက်ခံရသူအရေအတွက်1242ဦးရှိတယ်လို့ကျန်းမာရေးရရှိတွေကအတည်ပြုခဲ့ပြီးတနည်းအနေကဆန့်ကျင်တင်ခဲ့တဲ့1219ဦးကိုပုံများခဲ့ပါတယ်ကူးစက်ခံရသူပမာဏ1480ရှိပြီဖြစ်ပါတယ်ရေဆုံးသူ20ဦးရှိတယ်လို့လည်းသိရပါတယ်အိုဆာကာနဲ့အိမ်နီးချင်းခရိုင်နှစ်ခုမှာလည်းကူးစက်ခံရသူအသစ်အစီအတွက်ဆန့်ကျင်ပြင်းထန်ခဲ့ပါတယ်။ကျောက်ဘူခရိုင်မှာ963ဦးရှိပြီးနာရခရိုင်မှာ112ဦးရှိခဲ့ပါတယ်။နာရခရိုင်မှာပထမဆုံးအကြိမ်ရကျော်တာဖြစ်ပါတယ်။ဒီတော့ကျွန်းဘိုလိုနီကတိုကျိုမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူအသက်843ဦးအထိပြည့်ခဲ့တယ်လို့တိုကျိုမြို့တော်အုပ်ချုပ်ရေးအဖွဲ့ကပြောပါတယ်။ဒါဟာပြီးခဲ့တဲ့လကဒုတိယအကြိမ်ရေးပေါ်အခြေအနေကိုရောက်တိုင်းခဲ့ပြီးနောက်ပိုင်းဒီနေ့ကကူးစက်မှုပမာဏအနည်းဆုံးဖြစ်ပြီးကူးစက်မှုပမာဏ800ကျော်ခဲ့တာဟာဇန်နဝါရီလ29ရက်နေ့နောက်ပိုင်းမှာပထမဆုံးအကြိမ်ဖြစ်ပါတယ်။ပြီးခဲ့တဲ့သတင်းဘက်ကဗုဒ္ဓဦးနေ့ကတည်း252ဦးတိုးလာတာဖြစ်ပြီးအရင်သတင်းဘက်ပြန်များလာတာ21ရက်ဆက်တိုက်ရှိပြီးဖြစ်ပါတယ်ရှင်။ဂျပန်ဆိုရဟာတိုကျိုအိုဆာကာနဲ့နယောဂိုခရိုင်ကတတိယအကြိမ်ရေးပေါ်အခြေအနေကြေညာဖို့စဉ်းစားနေပါတယ်။ရေးပေါ်အခြေအနေကြေညာဖို့အိုဆာကာခရိုင်ကအကျိုး